When channelမှာကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းဆိုတော့ HTML tutorial 1ဖြစ်ပါတယ်ဒီ tutorial 1ရဲ့နောက်ပိုင်း tutorial 2 3 4စရှိသဖြင့် tutorial တွေဆက်ပြီးရှိပါမယ် web design ကိုစိတ်ဝင်စားတဲ့လူတွေအတွက်ရည်ရွယ်ပြီးတော့ဒီ video ကို create လုပ်တာဖြစ်ပါတယ်ဒီ HTML ကိုအရင်ကျွန်တော်တင်ပေးသွားမယ် HTML ပြီးလို့ရှိရင်ကျွန်တော် CSS ကိုတင်ပေးမယ်ပြီးရင် JavaScript ကိုတင်ပေးမယ်ပြီးရင် jQuery နဲ့ Bootstrap အဲ့ဒါတွေကိုကျွန်တော်ဆက်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်ကဲဟုတ်ပါပြီကျွန်တော်ဒီ HTML tutorial ကိုသင်တဲ့အခါမှာအသုံးပြုမဲ့ software ကတော့ Sublime Text ဖြစ်ပါတယ် web design ကိုစတင်လေ့လာတော့မယ်ဆိုလို့ရှိရင်ဘာတွေလိုအပ်တယ်ဘာ software တွေလိုအပ်တယ်ဘာ software တွေကသုံးလို့ရတယ်ဆိုတာဒီ video လေးရဲ့ရှေ့ရ video မှာကျွန်တော်ပြောခဲ့ပူပါတယ်အဲ့ဒီ video ကိုမကြည့်လိုက်ရတဲ့လူတွေအတွက်လည်းဒီ video ရဲ့အောက်မှာ link လေးထည့်ပေးထားပါမယ်ဟုတ်ပါပြီ Sublime Text ကို SUBLINE Sublime Text ဟုတ်ပါပြီ Sublime Text ကိုဖွင့်လိုက်ပါဟုတ်ပါပြီကဲအဲ့လိုဆိုတော့ကျွန်တော်တို့ဒီနေ့ကစပြီးတော့ web design အတွက်စတင်ပြီးတော့သင်ပေးသွားမှာဖြစ်တဲ့အတွက် desktop ပေါ်မှာတတ်မှတ်မဲ့ folder လေးတစ်ခုတည်ဆောက်လိုက်ပါ right click ခောက်မယ် new ထဲမှာ folder နာမည်ကဘာလို့ပေးမလဲဆိုတော့ web design okay ဟုတ်ပြီကျွန်တော်တို့ဒီမှာ Sublime Text okay Sublime Text နဲ့အသုံးပြုပြီးတော့သင်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ HTML ရဲ့အခြေကတော့ Hypertext Markup Language ဖြစ်ပါတယ် HTML မှာအမြဲတမ်းအဖွင့်ရှိရင်အပိတ်ဆိုတာရှိပါတယ်သူကဘာနဲ့တူလဲဆိုရင် hamburger နဲ့တူပါတယ်ကျွန်တော်တို့အောက်မှာပေါင်မုတ်တစ်ချက်အပေါ်ဘက်ကအပိတ်ပေါင်မုတ်တစ်ချက်ရှိရတယ်အဲဒီလိုပါပဲ HTML တွေကလည်း tab တွေကိုသုံးပြီးတော့အသုံးပြုရတဲ့အခါမှာကျွန်တော်တို့ tab တိုင်းမှာအဖွင့်တဲ့အပိတ်ဆိုတာရှိပါတယ်ဟုတ်ပါပြီ HTML ဖွင့်ကြည့်မယ် HTML အပိတ်ရှိမယ် okay ဖွင့်တဲ့အပိတ်ကဘာကွာလဲဆိုတော့အပိတ်မှာကြတော့ကျွန်တော်တို့ဒီ slash ဆိုတာပါပါတယ် forward slash ပါဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ tab လေးတစ်ခုကိုရေးလိုက်ပြီ HTML open tab HTML close tab အဲ့ဒါပြီးရင် HTML ထဲမှာဘာပါလဲဆိုတော့ကျွန်တော်တို့လူခန္ဓာကိုယ်နဲ့အတူတူပါပဲ head တွေ body တွေပါမယ် okay အဲ့ဒါဆိုတော့ HEAD head okay ပြီးတော့ HEAD head okay နောက်ပြီး body ပါမယ် body ပါမယ် body ပါမယ် okay ဒါ HTML skeleton တစ်ခုပါပဲကျွန်တော်တို့ HTML မှာအပွင့်ရှိမယ်အပိတ်ရှိမယ် head ရှိမယ် body ရှိမယ်အဲ့ဒီထဲမှာကျွန်တော်တို့က head ထဲမှာဘာရှိလဲဆိုတော့ title ဆိုတာရှိပါတယ်ကို website ရဲ့ title ပေါ့နော်ဟုတ်ပါပြီtitle ဆိုတာရှိပါတယ်ဟုတ်ပြီtitle ကိုကျွန်တော်ဘယ်လိုပေးလိုက်မလဲဆိုတော့ WEB web DESIGN web design လို့ပေးလိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင် web page မှာ title လေးရသွားတယ် okay ဟုတ်ပြီ body မှာကျွန်တော်တို့ဘာထည့်မလဲဆိုတော့ paragraph စာပိုက်ထည့်မယ် HTML ကအရန်လွယ်ပါတယ်ကျွန်တော်တို့ paragraph ရဲ့အစအစလုံး P ဟာ paragraph ရဲ့တက်ပါပဲ B အဖွင့်ရှိရင်အပိတ်ရှိမယ် okay ဟုတ်ပြီ paragraph တဲ့ဒီထဲမှာဘာစာရေးမလဲ PUDING computing for everyone okay ရေးလိုက်မယ်
ကဲဒီမှာ HTML အဖွင့်ရှိမယ်အပိတ်ရှိမယ် head ရှိမယ် website ရဲ့ title ရှိမယ်အဲ့ဒီမှာ website ထဲမှာရေးမယ် paragraph စာသားရှိမယ်ဟုတ်ပြီကျွန်တော်တို့ save ကြည့်အောင် file ထဲကိုသွားမယ် save ကိုနှိပ်မယ် mouse ကြာလာလိမ့်မယ် mouse ကြာလာတဲ့အခါမှာ index.html လို့ရေးရပါမယ် index ဆိုတဲ့နေရာမှာကြိုက်တဲ့နာမည်ပေးလို့ကြိုက်တဲ့နာမည်ပေးလို့ရပါတယ်ဒါပေမဲ့အဓိကအရေးကြီးတာ .html တော့ပါဖို့လိုပါလိမ့်မယ်ပြီးရင် save လိုက်ပါဒီမှာဘာပြောလဲဆိုတော့နော် sublime text index.html you don't have permission to save in this location နော်ဘယ်ထဲမှာလဲဆိုတဲ့အခါကျတော့ Windows C ထဲမှာဖြစ်နေလို့ okay ကျွန်တော်တို့ဆောနာ project folder ကိုစောက်ခဲ့တယ်ဘယ်ပေါ်မှာလဲ desktop ပေါ်မှာ okay desktop ကိုသွားမယ်အဲ့ဒီထဲမှာ web design နဲ့ okay web design နဲ့ဝင်ပြီး save နေတယ် okay ရသွားပြီ okay ကျွန်တော်အလုပ်လုပ်ပြီးဆိုရင်တတ်မှတ်မယ်ကိုယ့်ရဲ့ folder လေးနဲ့ကိုတိစောက်ထားပါ desktop ပေါ်မှာရေလို့မဟုတ်ပါဘူးတခြားတင်နေရတာပေါ့နော် C drive ထဲမှာဟုတ်ရင်တော့ရတယ်ပေါ့ okay ကဲကြည့်မယ်ဒါလေးခဏ minimize လုပ်ထားလိုက်မယ် web design ကိုသွားမယ်ကျွန်တော်တို့ Sona create လုပ်ခဲ့တယ်နော် HTML ဒီမှာ skeleton လေးရှိတယ်ကဲဖွင့်ကြည့်မယ်ဒါပဲကလေးနှိပ်ပြီးတော့ okay it's coming now so look at here I hope you will see the title of the web page is web design okay web design လို့ပေါ်တယ်ပြီး paragraph ကျွန်တော်တို့ Sona ရိုက်ခဲ့တဲ့ paragraph ဒီမှာ computing for everyone okay အားလုံးမြင်ရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ် okay ဒါကျွန်တော်တို့ web page တစ်ခုကိုစတင်ပြီးဖန်တီးလိုက်တာဖြစ်ပါတယ် okay အဲဆိုလို့ရှိရင် Sona sublime text ကိုပြန်သွားမယ်ဟုတ်ပါပြီကျွန်တော်ပြန်ရှင်းပြပါမယ် HTML ဆိုတဲ့အတွက် HTML မှာအဖွင့်အပိတ်ရှိရမယ်နောက်ပြီးရင်လူခန္ဓာကိုယ်နဲ့တူတယ်ဆိုတဲ့အတွက်သူ့မှာ head ဆိုတာရှိမယ်နော် head မှာပြီးလို့ရှိရင် head ပြီးရင် body ရှိမယ် head ထဲမှာ title ဆိုတာရှိမယ် body ထဲမှာ paragraph ဆိုပြီးစာပိုက်လေးရေးလိုက်တယ်အရန်လွယ်ပါတယ်ဟုတ်ပါပြီနောက်စာပိုက်တစ်ပိုက်ရေးရှင်တယ်ဘယ်လိုလုပ်မှာလဲလဲလေးပါ paragraph လို့ထပ်ထည့်လိုက်ပေါ့နော် b tag လေးကိုထပ်ထည့်လိုက်နော်ဟော b tag okay ဟော auto ကြလာ okay b tag မှာဆိုရင် thank you for watching my video okay အားလေးရေးလိုက်မယ်ပြီးရင် save လိုက်ဒီဘက်ကနေကျွန်တော် control ရဲ့ S ရနှိပ်လိုက် okay ဒီခဏလေးဖြောက်ထားတယ် Sona web design ကိုပြန်သွားမယ် index ဆိုတာလေးကိုနှိပ်လိုက်ဒီမှာ paragraph နှစ်ကြောင်းဆိုတော့နှစ်ခုပေါ်သွားပြီ computing for everyone thank you for watching my video okayဟုတ်ပါပြီဒါကျွန်တော်တို့ HTML စတင်ပြီးတော့ရေးသားလိုက်ပါပြီ web page တစ်ခု okay အားလုံးနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်လာမယ့် HTML tutorial 2မှာပြန်လည်ဆုံတွေ့ကြပါစို့အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုသူတ္တတွေတိုးပွားကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်